Alo Mira bak. Arayın bulama arayın. Çocuk bir kovarı. Kutlu ol. Güneşin o da abisi ne bir ulaşı var. Çocuğum bir yer bir ulaşı var. Tipi böyle bak. Çocuğum bir bulundu. Havana zor dönüşü yaşıyor. Ama çocuğum bir bulundu. Havana zor dönüşü yaşıyor var. Güneşi kov. ဒီကောင်ပြောချင်တာလေ PDF တွေလာလို့စစ်ပွဲပေါ်ဆောင်လို့မျိုးတွေကျက်တယ်ပေါ့လားဒီလိုမျိုးမျိုးနိုင်ငံဖြစ်ရတာမျိုးစမြောင်းရောအာနာတိန်လို့ဆိုတော့အာနာတိန်လို့ဖြစ်တယ်ဆိုတော့ဒီလိုမျိုးဟုတ်ကဲ့ PSC ရမျိုးမျိုးပြည်စီမျိုးမျိုးပါလာပြီပေါ့နော်။အိုးရင်တော့ထန်တလန်မျိုးပဲမျိုးပြည်ကြီးဖြစ်သွားတာရှိတယ်ရှိခဲ့ဘူးလား။2023လဲရောက်ရောမျိုးတွေကတစ်မျိုးပြီးတစ်မျိုးပြက်လိုက်တာဆိုတာ2024တရောက်တဲ့အထိပြက်ဆဲပဲ။2023ရအောက်တိုဘာလကစတာပေါ့နော်။အောက်တိုဘာ29ရက်နေ့ကစရတာပြက်လိုက်တဲ့မျိုးတွေကတစ်မျိုးပြီးတစ်မျိုးပြက်ပြီးတော့အခုနောက်ဆုံးတော့စီဆိုင်မျိုးရောက်လာပြီပိုးနေတာ။ဒီငွေအေဂျင့်တွေရှမ်းတောင်ဘက်ကအကူလာပြီပေါ့နော်။တိုက်ပွဲတွေအကူလာပြီ။ဘာတိုက်ပွဲဖော်ရလို့သူလဲဆိုတော့ကြာ PDF တင်နေ PNLA ပေါ့နော် PNLA ဆိုတော့ခေါင်းဥက္ကဋ္ဌဥစုဘက်ကခွတ်ထွက်သွားတဲ့ control မြင်းတို့ဥစုတွေပေါ့နော်သူတို့တွေရနေပဲတိုက်ပွဲပေါ်တယ်ပေါ်တော့တန်းနေတိုက်ဒီ comment လောင်းတရားကြီးရောတကယ်တော့ခိုးမဲ့လောင်းပဲခိုးလို့မဲ့လောင်းသိဟာလားဟိုကြည့်ကြည့်ဟိုကြည့်ကြည့်အတွင်းမဲ့လောင်းပါတိတာကခိုးမဲ့လောင်းပါဘာလို့အောင်စတဲ့ဘောင်ခိုးစားတာလဲနော်တော့ CS ခန်းတွေတိုက်တယ် YS ခန်းတွေတိုက်တယ်မျိုးပြောတယ်ဟိုတိုက်တော့တိုက်ပွဲဖြစ်တော့မျိုးဘဝလူတွေအဲယောဂနာပနိပလေယောဂလူတွေကားလမ်းတစ်လျှောက်ကလူတွေဘုံခပြည့်နေကြောင်းတာကျွန်တော်တို့ဒီတေချာလေးဗီဒီယိုဖိုင်တစ်ပိုင်းတက်လာတယ် Facebook မှာကျွန်တော်ကြည့်လိုက်ရတယ်ကြည့်ပြီးတော့ဟောလို့ပြည်သူတွေကားတွေဆိုင်ကယ်တွေရှစ်မြအားတွေထော်လာကြီးနဲ့ဖြစ်စီတင်ရင်ပြီးတော့ကြည့်ကုန်မြွက်ွယ်ကြည့်လို့ရပေးလို့ရအောင်ရှောင်ပြီးနေကြတဲ့ဗီဒီယိုဖိုင်တွေကြည့်ပြီးတော့ဗီဒီယိုဖိုင်ကြည့်ပြီးတော့စိတ်တော်မအဲအဲ့ဒါတွေကမေးမထွေးအာနာယူကဲလို့လည်းမထွေးခဲ့ရတာမေးမထွေးတာအာနာမျိုးဆိုရင်ဒီလိုဖြစ်တာအကြောင်းမရှိဘူးကြောင်မျိုးမင်းရဲ့ကျွန်တော်တို့နေနေရတော့ plan ကြည့်ပြီးစေဘောင်းဖြစ်သွားလို့ဘာမှတနိုင်ဘူးပေါ့နော်ပြန်ပြီးစီစဉ်ရတာကွယ်ကြည့်ဖြစ်နေပါတယ်ဒါတော့စီစဉ်မျိုးအကြောင်းတိုက်ပွဲလေးဖြစ်တာကိုပဲလို့လို့ရှင်းလင်းပြောပြရစီအခြားတစ်ဘက်မှာတော့နတ်ဘက်ကအားလုံးဒီတိုင်းနတ်ဘက်ကတော့ဘာလို့လဲနတ်ဘက်ကတော့ဘာလို့ဆိုရင်ခြားဘက်မှာဟိုနတ်ဘက်ကမှဆိုလဲသွားပြီးတော့ဟိုတက်စကန်ကြီးကုန်ပြီပေါ့အဲ့တော့ရှမ်းမြောက်ခွိုင်းကလည်းကုန်ပြီရှမ်းမြောက်ခွိုင်းလာချိုးမှုဆိုပဲကျန်နေကျွန်တော်ကုန်ပြီပေါ့ကျွန်တော်ကပါသွားပြီပေါ့အဲ့လိုပဲမှန်အောင်ပေါ့နော်ဆိုမျိုးပေါင်းကလည်းမနေတော့ဘူးတခုတူဆိုတော့ရှမ်းမြောက်လေဘယ်ဖြစ်တယ်အဲ့ဖြစ်နေစေပဲနတ်ဘက်ကဆိုရင်တက်စကန်နေပါသွားပြီတည်ရဆိုတော့ခုံပြီပေါ့ဗျာအဲ့ခုံပြီအဲ့တော့မြို့ပေါ်ကလည်းမနေတော့ဘူးတဖြည်းဖြည်းချင်းနေပြီးတော့ရောက်လာပြီအဖိုင်ဘလုံးလုံးနဲ့ကျွန်တော်လည်းတည်နေပြီးတော့လာဆင်ညစ်လာပြီကောင်းတဲ့တည်နေခုံအောင်မရှိဘူးကျွန်တော်တို့ကဆုံးမဲ့တည်နေစစ်ထပ်တည်တဲ့တည်နေမျိုးနေတာကျွန်တော်လည်းတည်နေမျိုးကျွန်တော်ဟိုဒါရတိုက်ပွဲတွေဖြစ်နေတော့ကောင်းလားဆိုတော့ကောင်းဘူးလေစိတ်ထဲမှာတော့ပဲကောင်းလို့ကိုတိုင်းမျိုးတိုက်ပွဲတွေကြီးကြီးဖြစ်နေတယ်ဒါပဲလည်းမပြောတာတော့အပြောဘူးဗျာအပြောတာတော့မပြောဘူးအဲဆိုဟိုတိုက်ပွဲတွေကြောင့်ပြောနေရတာကျွန်တော်တို့ညီငွေလာပါပြီစိတ်လည်းညစ်လာပါပြီနော်တက်နိုင်ပါတော့ရခိုင်ပြည်နယ်မှာလည်းတိုက်ပွဲအကြီးကြီးဖြစ်တိုက်ပွဲတွေပေါက်တော့ဆိုရင်ကထိချုပ်ထားနိုင်ပြီဆိုပြီးကြေညာတယ်ဆိုတော့စသဖြင့်ပလောက်ဝါရေပေါက်တော့ရေသူရပြီဗောဗျာကြောက်တော့တော့တို့ရေတို့ရပြီလို့ပြောတော့မချင်နေပြီထင်ပါတယ်နောက်ဆိုရင်တော့ကြောက်တော့လည်းရပြီပြောချင်နေပြီဗောနော်အဲ့တော့တိုက်ပွဲတွေနေရာနှက်ဖြစ်တမောင်းပါတော့ကြုံရုံးနေကျွန်တော်တို့စိတ်ပြည့်နေစာရင်းတော့အဖေါ့စိတ်ဖြစ်နေတာလားသူလည်းသူပြည်အောင်လို့သူလည်းစိတ်ပုံနေတာမသိဘူးဒီမနာတရားတကယ်တနာမကောင်းလာပြီပေါ့လားတကယ်ပြည်အခုမြန်မာနိုင်ငံရဲ့နေရာနဲ့ဖြစ်လာပြီဘာဆက်ဖြစ်မလဲလို့မေးရင်ကျွန်တော်လည်းမပြောတတ်ဘူးပေါ့နော်ဒါပေမဲ့တစ်ချက်နောက်တစ်ခုကစီတိုင်းမျိုးကိစ္စပြောရင်ကျွန်တော်တို့ဂျုံလို့ထည့်ပြောမှာဗျာတရင်လေးရောဟိုအီမီဇန်မျိုးတို့ပြီးခဲ့တယ်လို့ဂျုံတိတယ်ဆိုရင်အီမီဇန်ပေါ့နော်ဒါပေမဲ့ဂျုံမတိတယ်ဆိုအီမီဇန်ပေါ့မလေးရှားမှာအဖန်ခါဖို့ဂျုံမတိခဲ့သောအီမီဇန်ဟာအခုတော့ကျိုးတိလိုက်ပြန်လွတ်လာပြီတဲ့မနေ့ကစလွတ်ပြီလို့သိရတယ်ပြန်လွတ်လာပြီတဲ့အီမီဇန်နဲ့ဖူးဖွင့်ခိုင်မှာဖူးဖွင့်ခိုင်တော့ဂျန်နေခဲ့တယ်ဒီလိုတော့မနေ့ကတော့လွတ်လာပြီပေါ့အီမီဇန်အီမီဇန်လွတ်တယ်ဖူးဖွင့်ခိုင်မလွတ်သေးဘူးပေါ့ဖူးဖွင့်ခိုင်တို့ကတော့မနေ့ကရုံထုတ်ခံရုံထုတ်ပြီးစစ်စစ်ခါးလိမ့်မလို့လားဆိုတော့အီမီဇန်ကလွတ်လာပြီဘာလို့မှညပ်ရည်အိတ်လို့မရတယ်လောမကြီးလားဘာလဲလေးကျိုးလို့ထည့်ပြောတာဘာမှတော့ true ကြတော့မဟုတ်ဘူးဘာမှပြင်းပြရတဲ့နော်မဟုတ်ဘူးဒါပေမဲ့ဟိုသိရတိုင်းပဲ celebrity ဆိုလေပြောရအောင်ထည့်ပြောရအောင်ထဲခုပြန်ထည့်ပြောရအောင်နော် celebrity ဆိုလို့လေမကြခင်မှာကရင်ပြွေးရလေရှိသေးတယ်ပွဲတဲ့ခန်းသားတွေနေပေါ့နော်ပြွေးရရှိတယ်တိုက်ပွဲတွေကြီးကြတဲ့ဘက်မှာဖြစ်နေမှာဒီဘက်မှာလည်းကရင်ပြွေးရတော့ပုံမဖြစ်နေမှာပဲအဲ့တော့ဟိုကဘာကြီးကဟိုကဘာကြီးကဘာဖြစ်နေနေဘုသူ့အတွက်မှာဒီဟိုလေပတ်တာရက်မပြေပါဘူးဆိုတဲ့အတိုင်းပဲ
နိုင်ငံကြီးကတိုက်ပွဲတွေဘယ်လိုပဲဖြစ်နေဖြစ်နေဟိုတင်းကြီးအေးချမ်းဒီသာတင်းကြီးအေးချမ်းသာရှိနေတာပြောချင်တာကတော့ဟို PDF တွေ NUG PDF အဖွဲ့တွေမဝင်တဲ့ဒေတာနောက်တစ်ခုကအတိုင်းသားလက်နက်ကိုင်အဖွဲ့တွေပေါ့လက်နက်ကိုင်အဖွဲ့တွေအဲလက်နက်ကိုင်အဖွဲ့တွေမဝင်တဲ့ဒေတာတိုက်ပွဲမပေါ်တဲ့ဒေတာတိုင်းဟာတင်းကြီးအေးချမ်းတယ်တို့တိုက်ပွဲပေါ်ပြီဆိုတော့နိုင်ဒေတာတွေကတော့ရှန်ကုန်မှာတင်းကြီးအေးချမ်းလားရှန်ကုန်မှာမြေပုံမှန်ရလားရှန်ကုန်မှာကုန်စည်လုံးတွေတက်လာလားရန်ကုန်မှာပြည်သူနေရထိုင်တာရှိနေလားမိလိုက်မိချင်အောင်လို့ဘေးပြည်သူမအေးချမ်းမနေအောင်မင်းတို့ပါလောက်အောင်ပါလူပြည့်တွေဖြစ်ရွာတွေပြည့်စသည်ဖြစ်တယ်ဆိုတော့ခမရတကယ်လို့ပြေးနေရပါလေဆိုရင်တော့တိတ်ကြတယ်ခမရတိုက်ပွဲပေါ်တဲ့လူတွေကြောင့်ပြေးနေရပြီဆိုတော့မှတ်ပါအဲ့တော့ PDF တွေ UNG PDF အုပ်စုတွေနောက်ဟိုအေးကိုလက်နက်ကင်ဖွဲ့တွေပေါ့လက်နက်ကင်ဖွဲ့စည်းတွေပေါ့လက်နက်ကင်ဖွဲ့စည်းတွေကတိုက်ပွဲပေါ်လို့ခဏလို့ပြေးရတယ်မှတ်ပါအဲ့တော့ခမရတို့ဟိုအဖြစ်တည်းရတော့မပြေးအောင်အေးစစ်ကိုဝင်မှာကိုကောင်းမွန်နေထိုင်ရှင်သန်လို့ရသေးတယ်ဆိုရင်ဒီကြတယ်အဲ့ဒါခင်ဗျားတို့ကဟိုလောစတိုက်ပွဲမဖို့ခံဖို့ရခြင်းမခံရသေးတဲ့မျိုးတွေမကောင်းနေလို့ခံကောင်းတယ်လို့မှတ်ပါအဲ့တော့ကန်ဆိုးတဲ့ဒေသလူတွေတော်တော်ဆူတောင်းပေးရောလို့ပြောတာနိုင်ပါတော့ဆိုတော့ဒီနေ့နောက်တစ်ခုကကျွန်တော်တို့အများကြီးတရေပြောချင်တဲ့မရှိဘူးဗျာပုံနေမဲ့နေနေပါပြောချင်စိတ်တွေနေတာပါပြိစိတ်နေပါတယ်ဘာလို့ဆိုတော့ကျွန်တော် January 31ရက်နေ့ရဲ့ကတတိယရက်နေ့မျိုးချိုးစီအနိုင်ကြိုးနေရမှာနမကောပြန်ရသိလန်တဲ့ခါလေးမှာလေတကြတာဟာတွေကိုပြန်ရထုတ်ပြလာတာတွေပြောပြရတယ်နိုင်ပဲပြီးစစ်ကောက်စီချောက်ဆောင်တာတတိယနိုင်ပဲပြီးပြောဦးတော့စစ်ပြက်နေပါလားဟုတ်ဟိုစောင့်ကြည့်အောင်မလို့ဟာတဲ့ဘာလို့တိုးတဲ့တဲ့ကလောင်းလိုက်ကျပိုင်းလေးပဲလိုရတယ်ဆိုတော့လေတိတ်လို့ဆိုတော့ကျွန်တော်အားတော့စောင့်အောင်မဆိုတော့တိတ်အများကြီးဒီပိုင်းမှာမှတ်ချက်အများကြီးပေးချင်ဘာလို့မှတ်ချက်ပေးချင်စစ်တပ်ဘက်ကလည်းမှတ်ချက်ကြီးမပေးချင်ဟုတ်တိုးတဲ့တဲ့ကလောင်းလည်းမစောင့်နဲ့မြေပါဆုံးပြီးမိုက်ပါမင်းတို့အဆုံးခေါ်အောင်ပါကတန်းထရုံပါပဲမျိုးပါအယူဂျီဗီရဘဘလမချက်ကြီးကိုပေးချင်တာနိုင်ရကနဲ့ပတ်သက်တိုင်းသားလက်နက်ကိုင်ဖွဲ့နေလက်မချက်ကိုပေးချင်ပါဆိုတော့ပိုးစတဲ့နေမှာစောင့်ကြည့်ရမှာရှိအောင်ပြောနော်အတကူကအတကူကကျွန်တော်တို့ဒီနေ့တောင်းဆတ်သူကြီးရဲ့နေခဲ့တဲ့ချမ်းမ54ပေါ့နော်တက္ကသိုလ်ဇာလန်တက္ကသိုလ်ဇာလန်ချမ်းမ54အဲ့ဟာကိုပို့ဆိုရင်ဘာပဲပြောဟိုလင်းလန်တင်မဲ့ကိစ္စဒါလည်းကျွန်တော်စေဝသားကိုကောင်းတဲ့ issue ပါနော် issue ပါဒါလေးကိုကျွန်တော်ဒီနေ့တော့အားလေးပဲပြောပါအဲတော့ခုကတော့အချာအဒီချာမှ54အိမ်ကိုလင်းလန်တရောင်ချမှာဝေရတဲ့ကောင်ဝေကြီးဝေရတဲ့ကောင်ဝေကြီးဘယ်ကောင်ဝေရမယ်ဆောက်ကြည့်ဘယ်မောဝေရမှာမဟုတ်လားမင်းမတို့ကလားချိန်တိုင်းမင်းတို့များမှာဝေရကောင်ကပတ်စံနဲ့ဆုံးအောင်မယ်ချိန်တိုင်းပတ်စံနဲ့ဆုံးအောင်အိမ်လျအောင်ကဆိုးရဲ့ရည်မှုကားမလို့ကြတော့အယူဂျီဆူရောင်ကအဲ့ဒီလေလံလေလံတင်ပွဲတရားမှုလို့ပြောလိုက်ပြီနော်အဲ့ဒီဥပဒေတရားမှုလို့အယူဂျီဆူဟာဆိုပြလိုက်ပြီနောက်ကမှမပြတ်မိဟလားနောက်ကမှဒီစကောက်စီကထမှတ်လာတဲ့ဥပဒေတွေကိုလုံးဒီ MRD ရနေပြီးတော့ဖတ်သိမ်းလိုက်ချောင်းရှင်းညာလိုက်လို့လားတကယ်အဲ့ဒီအယူဂျီဆူကလည်းအစိုးရဖြစ်လာတဲ့နေ့ကျမြန်မာတိုင်းပေါ်တဲ့နေ့ကျလို့ဆိုရင်ဥပဒေတွေကိုစကောက်စီဥပဒေတွေကိုပယ်ထည့်ပြီးတော့ခုလစီဥပဒေသာအတည်ပြုလိုက်လို့ရှိရင်တော်ပြီမျိုးနံကားပြီနော်။ဒီဝေပြီလို့ကျွန်တော်တော့မကြည့်ပါနဲ့မယ်။ဒီလိုဆုံးကြည့်တော့ပါဘူး။အားလုံးကြည့်မယ်တင်ပါတယ်။ဒီလိုဘုံမချောက်ရည်